လာမယ့်မိုးဇဝိုင်းရှာထိုးအင်ဒရာကိုရှင်ပြိုင်ခဲ့တယ်။ Miss Universe မြန်မာဟာဒီတစ်ခေါက်တတိယအကြိမ်ဖြစ်ပြိုင်ပွဲကျင်းပတဲ့အခါမှာတော့2015ခုနှစ်နဲ့2016ခုနှစ်အတွက်အလမယ့်နှစ်ယောက်ကိုထူးထူးခြားခြားပြိုင်ပွဲတစ်ခုထဲမှာရွေးချယ်တော့မှာပါ။ဒီလိုအချိန်တူတူတွင်အလမယ့်နှစ်ယောက်ရွေးချယ်မှုဟာပြိုင်ပွဲကိုပိုပြီးစီကားစေသလိုပရိသတ်ကိုလည်းရင်ခုန်မှုပိုပေးနိုင်မှုမျှော်လင့်နေကြပါတယ်။ဒီနေ့မှလည်းအရင်နှစ်တွေလိုပဲအမတော်ပရိသတ်တွေမပြင်းရအောင်လို့ဖြည့်ဖြည့်အစီအစဉ်တွေကိုလည်းမြန်မြန်ဆိုင်ဆိုင်နဲ့ပြင်ဆက်တော့မယ်။ပြီးရင်ပွဲကိုလည်း2နာရီကနေ2နာရီခွဲလောက်ပဲကြာအောင်ပေါ့နော်။ဘာဖြစ်ဆိုပွဲဟိုအရှိအီဆိုလည်းကြည့်ရတဲ့လူတွေလည်းပြင်းမှာဆိုလို့ဆိုတော့ရေကိုစေတနာထားပြီးတော့ဟိုမြန်မြန်ဆိုင်ဆိုင်တင်ဆက်သွားပါမယ်။အထူးသဖြင့်တော့အခုအရင်နှစ်တွေကဆိုရင်ဟိုမစ်တယောက်ထွက်လာပြီဆိုရင်တော့ဟိုပွဲကပြီးသွားပြီပေါ့။အခုက2ယောက်မှမှဘယ်သူက15လဲဘယ်သူက16လဲဆိုပြီးစိတ်ဝင်စားကြတယ်လည်းရှိနေပါတယ်။မြန်မာနိုင်ငံဟာတိုးတက်လို့နဲ့နိုင်ငံထဲမှာမပါဝင်တာမို့နိုင်ငံကိုစားပြုသွားရောက်ရှင်ပြိုင်မဲ့လှမယ်ရီဟာကိုယ်နိုင်ငံရဲ့လိုအပ်ချက်တွေအတွက်ပြင်ဆင်ထားကြဖို့လိုအပ်တယ်လို့ယဉ်ကျေးမှုတွေကိုတည်တည်ချာချာတည်ထားမှာလည်းဖြစ်ပါတယ်။နိုင်ငံတကာသွားရှင်ပြိုင်တာဖြစ်တဲ့အတွက်နိုင်ငံတကာနဲ့ညီညွတ်စွာလည်းနေနိုင်ရမယ်။ကိုယ့်ကိုယ်ကို present လုပ်နိုင်ရမယ်။ကိုယ့်ကိုယ်ကိုကာကွယ်စောင့်ရှောက်နိုင်ရမယ်။နောက်ထပ်ဒီပေါ်မြန်မာနိုင်ငံနဲ့ပေါင်းများစွာပိတ်ခတ်ထားတဲ့နိုင်ငံဖြစ်တဲ့အတွက်ပေါ့နော်။ပြီးတော့လည်းဒီအရန်တိုးတက်တဲ့နိုင်ငံတွေမှာမပါတဲ့အတွက်ကြည့်ရဲ့အကြည့်တို့ဘာတို့နည်းနည်းတော့ရှိမှာပေါ့နော်။ကိုအရန်မဲရိုးသားနေလားဒါမျိုးလေးပေါ့နော်ဟိုလိုလိုအပ်နေလားပေါ့အဲ့လိုမျိုးပြောချင်တာဟုတ်အဲ့လိုအချိန်နည်းနည်းမှာကိုကနိုင်ငံကြီးတပိတာစာနဲ့ပြုလုပ်ဆောင်ရနိုင်ရမယ်နောက်တစ်ခုကအမနိုင်ငံက one of the country ပေါ့နော်ယဉ်ကျေးမှုအခိုင်အမာရှိတဲ့နိုင်ငံပေါ့နော်ကိုယဉ်ကျေးမှုကနိုင်ငံတကာစနစ်ပေါ်မှာတော့အများကြီးတော့တပြလို့မရဘူးဒါမသိတော့ဘူးဒါပေမဲ့ကိုယဉ်ကျေးမှုတော့ကိုသိထားပါဟုတ်နှစ်နှစ်စာပေါင်းပြီးလှမယ်ရွေးချယ်မယ်ဒီပြိုင်ပွဲကိုလာမယ့်အောက်တိုဘာ3ရက်နေ့မှာကျင်းပသွားမှာလည်းဖြစ်ပါတယ်တချို့အလှမယ်တွေကတော့ပြင်ဆင်ချိန်ပိုရအောင်2016ခုနှစ်အတွက်စုကိုပိုပြီးလိုလားနေကြပါတယ်ဒီ Miss Universe 2015နဲ့16ပေါ့နော်အဲ့နှစ်ခုရဲ့ဘယ်ဟောင်းမျှော်လင့်လဲဆိုရင်ညီမက2016ကိုလိုချင်ပါရဲ့ရှင်ညီမနိုင်ငံကိုစားပြုတယောက်အနေနဲ့ဒီ2016မှာတော့ပြရမှာဖြစ်တဲ့အတွက်အများကြီးပြင်ဆင်ခွင့်ပြင်ဆင်ချိန်တွေရှိပါရဲ့ရှင်အဲ့အတွက်ကြောင့် 2016 ကိုမျှော်လင့်ပါတယ်နိုင်ငံတကာမှာတွားရောက်ရှင်ပြိုင်ရမယ့်အလှမယ်တွေအားလုံးဟာယူသားကြိုးစားမှုနဲ့အတူအရေးချင်းတွေကိုထုတ်ပြဖို့လိုအပ်တယ်လို့အနန္တအနန္တ၅ပါးကိုလည်းမမေ့ကြဘူးရှာထုတ်အင်ဒရာကအကြံပေးခဲ့ပါတယ်စိတ်ထဲတက်တက်ကြွကြွနဲ့ကြွကြွသားသားယူယူသားသားနဲ့ကို့မှာရှိတဲ့ဘာလို့ပြောမလဲအရေးချင်းတွေအကုန်လုံးအယိုးသားဆုံးနဲ့အကောင်းဆုံးထုတ်ပြပြီးတော့ရှင်းပြသေးခြင်းပါတယ်ဖရာတရားတန်တာမိဘဆရာကိုလည်းမမေ့ပါနဲ့လို့ဟုတ်